ဘာသာခြားတွေကဗုဒ္ဓဘာသာကိုစော်ကားတာကြောင့်ဆရာတော်ကတုတ်ပြန်တာကိုတီးခံဖို့ပြောနေကြပါတယ်အများကြီးမဟုတ်ပါဘူး2ယောက်3ယောက်လောက်ကပြောတာပါဆရာတော်တဲ့ဦးဇင်းတို့လူဝတ်ကြောင်ဘဝငငယ်တုန်းကဦးနီတိုးဆိုတဲ့ဒကာကြီးတယောက်ရှိပါတယ်အဲ့ဒီဒကာကြီးကဦးဇင်းတို့ကိုနေတိုင်းတီးခံဖို့တီးခံခြင်းဟာအောင်မြင်ခြင်းဖြစ်ကြောင်းတီးခံခြင်းဟာမြတ်သောအကျင့်ဖြစ်ကြောင်းပြောဆိုဆုံးမပါတယ်တနေ့မှာသူ့မိန်းမနဲ့တခြားယောက်ျားတယောက်ရန်ဖြစ်တဲ့အခါမှာတစ်ဖက်ယောက်ျားကသူ့မိန်းမကိုတွန်းလှည့်လိုက်တဲ့အတွက်ဦးနီတို့ဟာစိတ်မထိန်နိုင်ဖြစ်ပြီးအဲ့ဒီယောက်ျားကိုလက်သီးနဲ့ထိုးလိုက်တဲ့အခါမှာတစ်ဖက်ယောက်ျားဟာနှာနူရိုးကျိုးသွားပါတယ်ဒါကိုမြင်တဲ့ဦးဇင်းတို့ကဦးနီတို့ကျွန်တော်တို့ကိုကြတော့တီးခံဖို့ပြောပြီးဦးနီတို့ကြတော့ဘာလို့တီးမခံတာလဲလို့မေးပါတယ်အဲ့ဒီခါမှာဦးနီတို့ကငါကတီးခံဖို့ပြောတယ်ဆိုတာမင်းတို့အတွက်ပြောတာငါအတွက်ပြောတာမဟုတ်ဘူးတဲ့နော်ဒါကြောင့်တီးခံခြင်းဆိုတာဟာပြောရတာလွယ်ကူသလောက်လက်တွေ့ကျင့်သုံးဖို့ခက်ပါတယ်ဦးစင်းကိုတီးခံဖို့ပြောနေကြတဲ့လူတွေဟာသူတို့နဲ့သူတို့မိသားစုကိုမထိသေးလို့ပါသူတို့နဲ့သူတို့မိသားစုကိုထိကြည့်လိုက်ပါဦးနီတို့လိုတုတ်ပြန်ပါလိမ့်မယ်နောက်ပြီးဦးစင်းတို့မြတ်စွာဘုရားကလည်းပဲခန္တီနဲ့ဗျာကိုခွဲခြားဟောပြခဲ့ပါတယ်ခန္တီဆိုတာကတီးခံတာကိုပြောတာပါဗျာဆိုတာကကြောက်တာကိုပြောတာပါမတုတ်ပြန်တဲ့မတုတ်ပြန်ထိုက်တဲ့အရာကိုမတုတ်ပြန်ပဲနေတာဟာခန္တီဖြစ်ပါတယ်တုတ်ပြန်တဲ့တုတ်ပြန်ထိုက်တဲ့အရာကိုမတုတ်ပြန်ပဲနေတာဟာဗျာဖြစ်ပါတယ်ဒါကြောင့်ဦးစင်းကိုတီးခံဖို့ပြောနေတဲ့လူတွေကိုပြောကြင်တာကခန္တီနဲ့ဗျာကိုကွဲပြားစွာလုပ်ပါဦးနီတို့လို့မလုပ်ပါနဲ့လို့ပြောကြင်ပါတယ်နော်